ဂျပန်ဝါဆာဘီအမြင့်ရဲ့အစီအနှစ်အစွမ်းဝက်ချံဖြစ်စေတဲ့ဘက်တီးရီးယားတွေကိုကူညီတိုက်တက်ပေးလို့လေးလက်တောက်ပပြီးဝက်ချံကင်းတဲ့အသားရည်ရရှိစေပါတယ်။ Garnier Man Acne 5 Wasabi Foam ခေါ်ယူညှိနှိုင်းပေးပါ၊ဆွေးနွေးပေးပါ။ကျမတို့ဘက်ကလည်းတောင်းဆိုစရာတွေရှိပါတယ်။အဲ့လိုတစ်ဖက်သက်ကြီးတော့မောင်းထုတ်တဲ့ပုံစံတော့ကျမတို့ကလက်မခံနိုင်ဖြစ်နေတယ်။ဆက်ဆံလန်းတဲ့ရင်းငင်းလန်တောင်ဆော့လုံရီဝန်ကြီးဌာနပြည်သူ့ဆော့လုံရီလုပ်ငန်းပစ္စည်းသွေလုံရီနဲ့ဖြန့်ပြွေးရုံမှရှိတဲ့ဝန်ထမ်းတက်တာဆိုင်ငန်းတွေရဲ့မြေနေရာကိုငှားရမ်းထားရကနေ2016နိုဝင်ဘာ3ရက်နေ့နောက်ဆုံးထားဖယ်ရှားပေးဖို့ကအစိုးရဘက်ကအကြောင်းကြားစာပေးပို့ခဲ့တာနဲ့ပတ်သက်လို့နိုဝင်ဘာ29ရက်နေ့ကချမ်းမြေအောင်ထိုင်းဆက်တောက်ဆိုင်မှာသတင်းစာရှင်းလင်းပွဲလုပ်ခဲ့ပါတယ်။ဝန်ကြီးဌာနပိုင်းမြေမျက်နှာစာပေါ်ကဆိုင်ငန်းပေါင်း45ခန်းရဲ့မြေနေရာကိုဖယ်ရှားခိုင်းတာဖြစ်ပါတယ်။စီမံကိန်းဆောင်ရွက်ဖို့ဖယ်ရှားခိုင်းတာဖြစ်ပြီးစီမံကိန်းနဲ့ပတ်သက်လို့ဖော်ပြထားတာမရှိတဲ့အကြောင်းဆိုင်ငန်းပိုင်ရှင်တွေကပြောပါရယ်။ကြိုတင်တွေ့ဆုံတာတွေညှိနှိုင်းတာတွေမရှိတာကြောင့်အဆင်မပြေဖြစ်ရတယ်လို့ဆိုသူကဒေါ်ဝဝရှိန်မှာတွေ့ဆုံညှိနှိုင်းမှုတွေနဲ့အဆင်ပြေအောင်လုပ်ဆောင်ပေးဖို့လည်းသူမကတောင်းဆိုခဲ့ပါရယ်။ကျမတို့ကရောကျမတို့ကိုအရင်တုန်းကတော့တို့ကလူကြီးတွေကခေါ်တွေ့ပါတယ်။30 50ရောကြီးပေးပါမယ်ပြောတယ်။အခုကျတော့ကျမတို့လုံးဝခေါ်တွေ့ညှိနှိုင်းတွေ့ဆုံခြင်းညှိနှိုင်းခြင်းမပြုဘဲနဲ့တစ်ဖက်သက်ကြီးဟို30ရက်နေ့နောက်ဆုံးထားပြီးဖယ်ရှားပေးပါ30ရက်နေ့17လ16 30ရက်နေ့နောက်ဆုံးထားပြီးဖယ်ရှားပေးပါလို့ပြောတယ်တပတ်သက်ကြီးပြောတဲ့အတွက်ယုံကြည်ရတဲ့အစိုးရတဲ့လက်ထက်မှာတော့ကျမတို့ခေါ်ယူတွေးဆညှိနှိုင်းပြီးတော့ဒီခေတ်ကာလနဲ့အညီထောက်ပံ့လေးဖြစ်ပေါ့နော်ငွေကြေးထောက်ပံ့လေးဒါမှမဟုတ်ဆိုင်ငန်းနေရာလေးပြန်လည်ထူထောင်ဖို့ခေါ်ယူညှိနှိုင်းတွေးဆချင်ပါတယ်အဲအထက်ကတာဝန်ရှိတဲ့လူကြီးမင်းတွေကိုကျမတို့ကအတီလင်းပြောကြားချင်ပါတယ်ကျမတို့ဘက်ကတောင်းဆိုမှုတွေရှိနေပါတယ်ခေါ်ယူညှိနှိုင်းပေးပါဆွေးနွေးပေးပါကျမတို့ဘက်ကလည်းတောင်းဆိုစရာတွေရှိပါတယ်လို့အဲ့လိုတစ်ဖက်သက်ကြီးတော့မောင်းထုတ်တဲ့ပုံစံတော့ကျမတို့ကလက်မခံနိုင်ဖြစ်နေတယ်ဆော်လိုယီဝန်ကြီးဌာနဖြန့်ဖြူးရေးဝန်ကရောက်ရှိလာတဲ့အကြောင်းကြားစာဖြစ်တာမို့ဦးစီးမှုစီကိုတွားတွေ့တဲ့အခါမှာတော့အကြောင်းကြားစာပို့ယုံတာဖြစ်ပြီးဘိုင်ဖို့စ်နေနဲ့ထုတ်ပြန်တာမဟုတ်သေးတဲ့အကြောင်းဦးစီးမှုကပြောခဲ့တယ်လို့ဦးတင်ထွေးအောင်ကသူ့တွေ့ကြုံကိုပြန်ရှင်းပြပါတယ်ဒီကိစ္စနဲ့ပတ်သက်လို့ဥရေယာဖြည့်ရှင်းပေးမယ်လို့ပြောတဲ့အကြောင်းလည်းအခုလိုပြောပြပါရစေ။ဒီစာကဆိုဆောက်လွေဝင်ကြီးတာနောက်ကဖြံပြူရေးဖြံပြူဝင်ပေါ့။ဖြံပြူဝင်ကနေပြီးတော့တစ်ဆင့်လာတဲ့စာဖြစ်တယ်။အဲ့စာကနေတစ်ဆင့်ဆိုတော့ဒီလကုံနောက်ဆုံးထားပြီးတော့ဖယ်ရှားပေးပါလို့ပြောလာတယ်။ပြောလာတဲ့နေရာမှာကကျွန်တော်တို့လည်းအဲ့ဒါပြောလာတော့အနောက်ကအဲကျွန်တော်တို့အဲ့ဒီဆောက်လွေဝင်ကြီးဌာနကဦးစီးမှုနဲ့တွေ့ခဲ့တယ်။ဦးစီးမှုနဲ့တွေ့တဲ့အခါဦးစီးမှုကတော့ဗာပြောလဲဆိုတော့သူကတော့ကျွန်တော်တို့အသိပေးတဲ့အနေနဲ့ဒီစာကိုပို့တာပေါ့နော်။သူနဲ့ဒီနေရာမှာ by force နေနဲ့တော့လောလောဆယ်တော့ဘာမှမပါသေးပါဘူးတဲ့။ဘာမှမပါသေးဘူး။ဒါပေမဲ့နောက်ပိုင်းမှာတော့အဲ့ဒီ by မပါသေးတဲ့ပတ်သက်ကျွန်တော်တို့လည်းစာရီပြန်တင်ထားတယ်ခင်ဗျာ။စာရီပြန်တင်ထားတယ်။စာရီပြန်တင်ထားတဲ့ပုံမှာအထက်ကတော့သူတို့စီကိုစာပြန်ချထားပြီလို့ပြောပါတယ်ဝန်ကြီးဌာနကနေတစ်ဆင့်စာပြန်ချထားပြီတဲ့ပုံမှာတရားဥပဒေအရသူတို့ကတော့ဆက်လက်ပြီးတော့ဆောင်ရွက်သွားမယ်လို့ပြောထားတာတော့ရှိပါမယ်။ဝန်ထမ်းတက်တာချောင်းချီရဲ့ရံမုံငွေအတွက်ဒီဆိုင်ငန်းမြေနေရာတွေကိုငှားရမ်းချတာဖြစ်ပြီး2016 match လ2ရက်နေရာစလို့ဆိုင်ငန်းငါးကားတွေကိုကောက်ခံတာတွေမပြုတော့ပဲအခုချိန်မှာတော့ဖယ်ရှားပေးဖို့အကြောင်းကြားလာတာလို့ဆိုင်ငန်းပိုင်ရှင်တွေကပြောပါတယ်